ကြောက်တယ်အရန်ကိုကြောက်တယ်ဒီလိုမျိုးခြေနေလေးတို့မြောက်ချက်ပြတ်သေးသွားမှတွေ့ရင်မော်တယ်အရန်ကိုမော်တယ်မော်တယ်မတတ်တော့တဆိုင်မှာဒါပဲမဲ့ရှုပ်တယ်မလောက်ပါနဲ့ဒါစီပိုင်ခွင့်မှမရှိတာအဲ့ဒါဟုတ်ပါတယ်ဟုတ်ပါတယ်ငါကမင်းရဲ့ရုပ်ပါပဲရုပ်ပါပဲလိုအပ်တိုင်းတော့မှာကွယ်တော့မှာကွယ်စင်ကြိုက်လုံနိုင်တယ်လို့အော်အော်တကယ်တည်းတွေ့မိကတော့မိနေမှာပဲငါကတော့တွေ့နေပါလေပါလေ
bole kine so dare ma pyo ba ne khwin pyo ko tat ti mwe yin mo la ka I'm not.